ဒီနေ့က24ရက်ဩဂတ်2023ကြာတာပတိနေ့ဥပုံနေ့တတတိကြောင်းမရှိဘူးဘာလုပ်လဲဆိုတော့ဟိုးစာလုပ်တယ်ကျူရှင်သွားတယ်ကျူရှင်ဆရာမညဘက်9နာရီကနေ9နာရီတင်ရမယ်ဟာအဲ10နာရီကနေ12ခွဲတင်တယ်အဲ့ကျူရှင်သွားတဲ့အချိန်မှာဘာဖြစ်လဲမသိမနေ့ရက်ဒီနေ့ရက်အိမ်အောက်ထပ်မှာအမေမရှိဘူးပြီးရင်ကိုကိုကြီးကအမြဲအိမ်နေတယ်ပြန်ကြည့်ကြည့်ကြည့်နဲ့အတန်ကြားတယ်ဒီနေ့မနက်လည်းအတန်ကြားတယ်အဖေကအရှိမထိုင်နေအနောက်ကနေပြီးတော့ပုံပုံဖွင့်တဲ့အတန်ကြားပေါ့နော်ပုံလေးတော်တော်ပုံဖွင့်လိုက်တာဟိုဥစားဗာလဲဟိုပလတ်စတစ်ပုံပုံနဲ့အတန်ကြားလိုက်တယ်ကြားလိုက်တော့အော်ပြောလိုက်တာကိုကိုရေထထထကိုကိုရေထထထအဲတိုင်းမီအနောက်ဖေးကိုပြေးသွားကြားတယ်အရန်မြန်နေတခိုးတွေကတခိုးတွေလည်းတကယ်ဝင်တယ်တခိုးမဝင်ဘူးဆိုတာမရှိဘူးတခိုးတွေတကယ်ဝင်တယ်အခုတခိုးတွေပြန်ရောက်နေတယ်နော်သူရယ်ညာညာဘက်ဆိုရင်လည်းတခိုးတွေစာလာအိတ်တင်နေမြင်းနေရပြီသူတို့ကဘဲချိန်ဝင်လဲဆိုတော့အဲ့လိုမျိုးပေါ့နော်လာစာထုတ်ရက်ပင်စင်ထုတ်ရက်ဆိုပြန်ပြန်ရောက်လာတယ်လို့ပဲတခိုးတွေက24ရက်နော်ဘာလဲဆိုရင်အစိုးရနေတာမသိတချို့အစိုးရတွေက20ကျော်ထုတ်တာများတယ်လေအဲပြီးရင်အဲ့နောက်ပိုင်းဆိုအမြဲတမ်းပြန်ပြန်ရောက်လာတယ်တခိုးဖွဲ့တယ်ပြီးတော့အိမ်မှာကျမတို့အခုဆိုရင်အကြီးကျယ်ရန်ဖြစ်တယ်ဒီနေ့ဆိုရင်အော်ကြီးဟစ်ကျယ်ဖြစ်တာပေါ့နော်24ရက်နော်ဩဂတ်23ရက်နေ့ကနေအဖေကစပြီးဩနေတာ23 24 25တနင်္လာနေ့ကနေပေါ့ပြောရမယ်ဆိုတနင်္လာဆိုတော့၄ရက်ရှိပြီဆိုတော့27ကနေပေါ့တနင်္လာနေ့ကနေအော်ကြီးဟစ်ကျယ်လောက်ပြီးတော့အဲကြောက်တန်းသွားပြီးတော့သွားပြောတာအခုတခိုးဖွဲ့နေမျက်နှာစိမ့်နေပဲအဲ့အမိုက်လဲတွန်းလဲတမားတွေတောက်ချောင်းအင်းရှိကိုတွားလိုက်လာလိုက်ခောက်တုံးခောက်ပြန်ခောက်တော့ခောက်ပြန်ခောက်တော့ခောက်ပြန်ဟိုဥစားလုံနေတာအိမ်ကလည်းအမြဲတမ်းအိမ်နောက်ဖေးကနေပြီးတော့တခိုးလူစိမ့်ကတ်လို့ရှိရင်အဲ့မှာခွေးရဟောင်းပါလေရောအဲ့လိုခဏခဏကြားနေရတယ်အိမ်ကတော့ဟိုဥစားအပြောင်းလဲတွေဖြစ်သွားတယ်ဘာလဲဆိုဆန်ဟိုပြောရမယ်ဆိုရင်22နှစ်ရက်နေ့ညတော့ဆန်မုန်းလှမ်းပြီးကြီးလိုက်တာဆန်ပြည့်မနေ့က23ရက်မနက်ခင်းကြတော့ဆာမရှိတော့ဘူးဆိုပြီးတော့အမေကအပေါ်ကနေပြီးတော့ဆန်ထဲရပြီအဲပြီးတော့အဲ့ရမတိုင်းခင်20 21မှာဟိုဆာရေချိုးဆက်ပြအတုံးကြီးကနေအတုံးပြသွားပြီးသေးသွားပြီးပြီးတော့တကယ်အတုံးကြီးအပြည့်ကနေပြီးတော့ခါကျိုးနေရေချိုးဆက်ပြတခုပြန်ရောက်လာပြီအဲ့လိုမျိုးပေါ့နော်အဲပြီးတော့နောက်တစ်ခုဘာရှိသေးလဲဆိုတော့နောက်တစ်ခုဘာရှိသေးလဲဆိုတော့ရေတိုင်ကြီးတခုရှိသေးတယ်နောက်တစ်ခုကဘာလဲဆိုတော့အမေရဲ့လျှက်စင်မီတာတက်တာအဲ့တရက်က6ယူနစ်တောင်တက်တယ်ကျွန်မပြမယ်ကျွန်မသိပြခြင်းလို့တက်တယ်ထောက်ထားတဲ့တကွာပြကျမမီတာကိုနေ့အတိုင်းပေါ့နော်ဓာတ်ပုံရိုက်တယ်ဒီမှာမီတာကဲခွန်ခွန်ကခွန်83ညခွန်89 83ညအဲဒီမှာဘယ်နှစ်ရက်နေလဲဆိုတာဒီမှာနော်ဒီမှာ20ရက်နေမှာ83ည86ကနေပြီးတော့ဒီမှာ21ရက်နေဘလောက်ဖြစ်သွားလဲဆို14ဖြစ်သွား14 3ကျန်တဲ့ရက်တွေကဒီမှာပြမယ်86ကနေအဲ83အဲဒီဟာဘလောက်လဲ89ဒါဘယ်နှစ်ရက်လဲဒါဘို့အများကြီးရက်တွေအများကြီးပေါင်းနေတာဒါလည်း2ရက်လောက်ပေါင်းနေရတယ်ဖြစ်မယ်ခွန်ကခွန်1ခွန်တက်မှတက်ကနေပြီးတော့8ဆို9.2ပေါ့2ယူနစ်လောက်ပဲ 0.2 ဆိုတော့
4ယူနစ်ပဲတက်တာเนาะ4ယူနစ်ပေါ့တက်ဆို1 3 4 5ဆို4ယူနစ်ပဲတက်တာဒါ4ယူနစ်တရက်ဖြန်းများယူနစ်ဒီက6 8ကနေခွန်တက်ဆိုတော့6 8 5 9ရက်နေ9ရက်နေဒီမှာဘယ်နှစ်ရက်နေလဲ10ရက်နေလားဒီမှာ10ရက်နေဟုတ်တယ်အားဆိုတော့6 8 8 5 9 5 3 5 1 5 3ယူနစ်နဲ့3ယူနစ်နဲ့3.3ပေါ့3.3ယူနစ်ပဲတက်တာ3.3ယူနစ်ပဲတက်တာဒီတရက်ကြတော့20ပေါ့ဒီဟာဘာနေလဲဆိုတော့ဒီဟာ19ရက်နေ20ရက်နေ20ရက်နေနဲ့21ရက်နေ21ရက်နေမှာ6ယူခုန်တက်သွားအောင်အဲ့မှာတိလိုက်ပြီ21ရက်နေတခိုးတွေပြောင်းဝင်လာပြီညာဘက်ဆိုဘာကြီးသုံးမှမသိဘူးမီးတွေမီးသားတွေအရန်တက်တာအဲ့ဆို14 22ကကြာတော့ဒီမှာကြည့်22ဆိုလဲဒီမှာကြည့်20ဖြစ်သွားအောင်14ရနေပြီးတော့20ဖြစ်သွားအောင်6ယူနေတန်းခုန်တက်သွားတာအဲ့မှာတောက်လျှောက်ဟိုဥစားဝင်တာပေါ့နော်ပြောဒီမှာ20ရနေပြီးတော့အဲ့နေရတမ်းမိခုံတက်သွားတော့ကျမတိလိုက်တော့အဲ့နေရဘာဖြစ်လဲဆိုမီးကိုပိတ်ချပလိုက်တယ်ကျမဟိုဥစားမီတာတက်လို့ကျမကြည့်လိုက်တယ်နှစ်ရက်ရှိပြီလို့6ယူနစ်တွေ6ယူနစ်တွေတောက်လျှောက်တက်လာတာလို့ညာဘက်တွေဘာလို့လုံးလဲအဲ့ဒါနဲ့ကျမဘာလဲဆိုရင်22ရက်နေ9:45ကျော်ကျမပိတ်လိုက်တယ်ရှင်းနှစ်နှစ်ခွန်နှစ်ခွန်ကနေပြီးတော့ပိတ်လိုက်တာနှစ်သုံးခွန်ပဲရှိရတွေ့လားနှစ်နှစ်ခွန်ကနှစ်သုံးခွန်တယူနစ်ပဲတက်တယ်တဲ့လားညာဘက်ကိုတယူနစ်ပဲပတ်တက်တယ်။ဘာလဲဆိုလျှက်စစ်မီကိုပိတ်ချပလိုက်တာ။အားဆို22ကနေပြီးတော့23အထိကိုဘနက်ယူနစ်တက်တယ်။9:04မိနစ်မနက်ခင်းဒီဘက်က8:42မိနစ်20ရနေပြီးတော့23ခွန်ပေါ့။3တက်တမခွန်ပဲတက်တယ်။တယူနစ်တယူနစ်အမေလို့သုံးတာတကယ်တမ်းကျရင်3တက်တမခွန်ပဲရှိတဲ့ဟာကို6ယူနစ်လောက်ခွန်ခွန်ပြီးတက်သွားတာ။အဲ့လိုမျိုးပေါ့နော်တခိုးဝင်တဲ့ညတွေဆိုသူတို့ဘာကြီးသုံးလဲမသိလျှက်စစ်ကို heavy သုံးတာသုံးယူနေလားအလကားပို့ပြီးတော့တက်နေတာပေါ့နော်အဲအဲ့လိုတွေးတော့ကျမအာပိတ်ချပလိုက်တာအိမ်နေကြတော့ပိတ်ချပလိုက်တာကျမရဲ့ဟိုဥစားဒီဟာလဲတခိုးကဝင်တယ်ဝင်နေရတောက်ရှောက်ဝင်နေမှတိတာအခုဒီမှာနောက်တစ်ခုဒါပြီးသွားရင်နော်ဒါအမေလိုရဲ့မီတာ box ဒါကျမလိုရဲ့မီတာ box လျှက်စစ်မီတာတက်တာတင်ကျမတော့တော့ပိတ်တယ်အဲ့အခုဒါကွာကုန်တော့ဗီဒီယို recording လုပ်ထားမကြေမနက်နဲ့မချမ်းနိုင်နဲ့ဟိုဥစားအဖေရောက်အပေါ်ကနေပြီးအော်နေပြီသူအဲ့လိုတောင်းကြမ်းနေရတနေ့တနေ့မဟုတ်ဘူးသူအဲ့အချိန်ပိုင်းနဲ့အချိန်ပိုင်းရှိတယ်အဲ့ဒီလိုမျိုးအဲတခိုးဝင်တဲ့ရက်ဆိုတော်တော်များများအဖေကအဲ့လိုအော်ဂျီဟစ်ကျန်နဲ့တောင်းကြမ်းတာစေးမိနေတဲ့သူကပဲစေးချောက်လို့ဒါမှမဟုတ်မူးရစေးကိုထိုးပေးထားရလားမသိစေးမိနေတဲ့ပုံစံရှိရဲ့အပြစ်မရှိအပြစ်ရှာပြီးလိုက်ပြောတာပြီးရင်ဟိုဥစားအင်ဂျင်ရမယ့်ဖြစ်အောင်နေလုံမယ်ဘာဖြစ်တယ်ညာဖြစ်တယ်နဲ့ပြောတာတကယ်တမ်းကျတော့ဟိုကျမမှလည်းကျမတိုက်ခန်းရှိတယ်ငယ်မမှလည်းအခုဝယ်ထားတဲ့တိုက်ခန်းရှိတယ်အဒီအိမ်လည်းရှိတယ်အတိတ်ပဲမရှိတဲ့ဟာကြီးရှောက်ပြောနေရလေသိရမှလားဒီမှာ3ရက်နေ့ဒီမှာ2ရက်နေ့6ခွန်3ခွန်3ရက်6ခွန်6ခွန်ပြီးရင်73ဆိုတာအများကြီးတက်သွားတယ်နော်6ယူနစ်ကျော်တက်တယ်73ပြီးတော့ဒီမှာကျမရဲ့ယူနစ်တွေခုံခုံတက်တာအဲ့လိုခုံခုံတက်တာကျမအကုန်မှတ်ထားတာဆိုတော့အကုန်သိရတယ်ဒီမှာ5ရက်နေ့ပြီးရင်ဒီဟာ5ယူနစ်အခုကျမဘက်ကကျမဟိုစာမီတာကလေ5ယူနစ်5ယူနစ်တခုံခုံတက်တာခုံခုံတက်တော့ဗာလဲဆိုတရက်ကြောင်တိတော့ခါလဲအောက်ကနေပြီးတော့မီတာကိုအဲ့ဒီဟာပိတ်ချပလိုက်တာဘလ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 ဆိုလောက်ပလိုက်တယ်ပိတ်လိုက်ဖွင့်လိုက်ပိတ်လိုက်ဖွင့်လိုက်ပြက်စီအောင်လို့လေတမင်တကာသူကိုခိုးတွေ့ထားရဲ့ကောင်းနေပြက်စီအောင်လို့ပိတ်လိုက်ဖွင့်လိုက်ပိတ်လိုက်ပလဲမမြဲလောက်တာအဲ့လိုမျိုးမကျေနိုင်ကျမမီတာခိုးသုံးနေဆိုတိပြီဆိုဆောင်းမကန်ရင်အဲ့လိုမျိုးဟိုစာလောက်ပလိုက်အောင်แกขณะนี้เปลี่ยนถอดมั้ยอะกูดีมาวะเนาะ8 8สรอก8 8 3ญา8 8 3ญาပြီးတော့8 3ญา1 8 3ญา1ကဘယ်နှစ်နာရီလဲဆို9နာရီမှာย้ายတာอ่า8 8 3ญามะเน8နာရီย้ายတာ
မနက်၈နာရီဆိုတော့နောက်နေ့မနက်၈နာရီ22ကို15ပဲရှိရဲ့အဲခဏနေဦး22 23 9နာရီကျတော့ 3.3 ယူနဲ့တနေ့ကို 3.3 ယူနဲ့ပဲကြတဲ့ဟာဦးအခုကဘလောက်ကျနေလဲဆိုတော့5ယူနဲ့ကျော်6ယူနဲ့တော့ဖြစ်နေအဲ့တော့ကတော့ဒီဟာကဘာလဲဆိုရင်ညဘက်မှာနော်ဟိုဥစားဘာလဲအဝိရှော်ဇက်2နာရီခွဲလောက်အဝိရှော်တယ်ပြီးတော့ဟိုပန်ကဖွင့်နေနော်ကျမပန်ကတော့ရုံတဲ့ရုံမဖွင့်ဖွင့်ရင်ကြိုက်ဘူးအာ8.3 3.3နော် 3.3 ယူနဲ့အခု8တလက8.18ထဲက8.88ဘလောက်ဖြစ်သွားတယ်အခုမီတာ8.83အဘယ်ရက်ထိတယ်ဆိုတော့ဘယ်ရက်လဲဆိုတော့ဒီမှာ8.83အဲ့တော့တခိုးဝင်နေညလေဆိုမီတာအရန်တက်တယ်။ဘာလို့မှမသိညညပတ်ဆိုရင်လေမီတာ။မှန်တယ်ကဲဖျက်မြအချင်းတွက်လို့ရ8.83 3.3အဲ့ဘယ်နေ့လဲ။23ရက်နေ့။ကဲ8.83 3.3 85ယူနစ်ရှိပါသေးတယ်။အဲ့တော့ကိုဘယ်နှစ်ရက်နဲ့စားမှာလဲဆို23မှာယူနစ်။တကယ်တမ်းကျတော့4ရက်နေ့မှာဖတ်သွားတာမီတာ။အဲ့8.18က4ရက်နေမှာဖြတ်တာ23.4ဆို19ရက်နဲ့စားလိုက်ဘယ်လောက်ကျနေလဲဆိုတယူနစ်ကို5ပြောရမယ်ဆိုတက် average က4.4ခွန်ယူနစ်ဖြစ်နေအဲ့နဲ့ကြီးသိလိုက်တယ်ကျမမီးသုံးတာဗျာပြောပြမယ်ထာဝရစင်ဖွင့်ထားတဲ့ဟာပြောပြမယ်အိမ်နောက်ဖေးနန်းကြာ20ယူနစ်ရှိတယ်ပြီးရင်အဲရေချိုးကန်ဟိုဥစား washing machine ထားတဲ့နေရာ30ယူနစ်ရှိတယ်။ပြီးရင်ဥစားဒီဘေးလှေကားလေးမှာ30ယူနစ်ရှိတယ်။အိမ်ရှိရာဖွင့်တယ်ဒါမှမဟုတ်အမြဲဖွင့်နေအောင်မဟုတ်ဘူး။နောက်အိမ်ရှိရာနောက်တို့ဟိုဥစားအပေါ်ကနေဆင်းလာတယ်။တကားနောက်တစ်ချက်က20ယူနစ်ရှိတယ်။အိမ်အောက်ထပ်20ယူနစ်ရှိတယ်။ဟုတ်တယ်နော်။ပြီးသွားလို့ရှိရင်အဲတစ်ခါတလေကြရင်အိမ်ရှိ30ယူနစ်ဖွင့်တယ်ပဲထား။ပြီးရင်အကယ်၍ဟိုးစာပြောရမယ်ဆိုရင်ပန်ကဖွင့်တယ်55ယူနစ်205ယူနစ်ကျမကဘာလုပ်လို့ရှိလဲဆိုတော့ကျမကအိမ်မှာမရှိလို့ရှိရင်မနက်7နာရီရနေပြီးတော့ညဘက်6နာရီ5နာရီလောက်ထိဘာလုပ်လဲဆိုတော့မီးကိုပြက်စစ်မီး EPC ကပေးတယ်ကျမပိတ်ထားတာတမင်တကပိတ်ထားတာအော်မီတာမတက်အောင်လို့တုံးလည်းမတုံးဘာမှမတုံးကျမဖုန်းတွေပါအသွင်းကျင်လို့ရှိရင်အိမ်အောက်ထပ်မှာမမလို့ရဲ့အိမ်အောက်ထပ်မှာခဏတွင်းလိုက်တယ်တွင်းမိပြချုပ်လိုက်တယ်ကျမမီးအရန်လိုနေရလူမဟုတ်အဲ့ဒါဆို205ယူနစ်ကိုညဘက်7နာရီရနေမနက်7နာရီဒီဖွင့်နေပဲထား12နာရီဖွင့်နေထား2463အစား1000နဲ့စား1000ယူနစ်ဆို1ကီလိုဝတ်လေ2046ယူနစ်ပဲရှိရမှာဟုတ်တယ်နော်2046ယူနစ်ပဲကြာမယ်ချိန်မှာကျမ4ယူနစ်ခွင့်5ယူနစ်ကြာတယ်5ယူနစ်တနေ့ကိုဖျက်ဖျက်ကြတယ်အဲ့ဒါနဲ့တိလိုက်တယ်ငါ့မီတာကိုတော့ဘာကြီးခိုးသုံးနေလဲမသိညညဘက်ကြတယ်ဘာကြီးခိုးသုံးနေမှမသိဘူးဆိုပြီးတော့ဟိုတနေ့ကတော့အဲ့လိုမျိုးစမ်းတက်လိုက်တာပေါ့နော်မနက်တစ်ခါရိုက်တယ်ပြီးရင်ညဘက်တစ်ခါရိုက်ပြီးတော့မနောက်မမိုးနေ့တစ်ခါရိုက်တာအာအဲ့လိုမျိုးပေါ့နော်ကျွန်မကအဲ့လိုမျိုးစမ်းတက်တယ်အကုန်စမ်းတက်တယ်ဖြစ်နိုင်ရရှိရအကုန်စမ်းတက်ပြီးတော့လုပ်တာအဲ့ဒါကြောင့်မလို့ခိုးသုံးနေမှမသိတယ်ညညဘက်ဆိုတခိုးဝင်နေမှသိတယ်တခိုးဝင်တဲ့အပြင် heavy တွေသုံးတာဘာတော့ heavy သုံးနေမှမသိဘူးအဲ့လိုမျိုးဟိုတခိုးဝင်တဲ့အကြောင်းကိုပြောလို့ရှိရင်အဖေကမကြိုက်ဘူးအတိထထအော်တာထထအော်တာဘာမှမသိဘူးထထအော်တယ်ထထအော်ထထအော်ပြီးအခုဒီနေ့ဆိုထထပြီးတော့ဟိုဥစားအပြင်ထွက်သွားပြီးတော့နိုင်ဝတ်တနိုင်လောက်ပျောက်သွားပြီးရင်ပြန်ဝင်လာမသိရင်လေပြောရမယ်ဆိုရင်လေတခိုးကိုယ်တိုင်တဖေးအနေရမှာအစားဝင်နေရလားမသိဘူးလူကြီးအုံနောက်မကောင်းတော့ဘူးဘာဖြစ်တယ်ညာဖြစ်တယ်ဆိုပြီးတော့အခုဆိုရင်အဲ့လိုခိုင်းနေရှိရလေလူကြီးသူမတွေလေအတိတ်မရဲ့လူမနေ့ကတော့ဟိုတနေ့ကတော့တင်းတက်လာသေးတယ်ဗါလေမြောက်ကလာကနေပြီးတော့116စီးလာလာအဲ့ဒီကားပေါ်ကနေပြီးတော့ပေးစေးသွားထုတ်တဲ့အမျိုးသမီးကိုအတိတ်မရောဂါရှိတဲ့လူကိုခါတယ်ပျောက်သွားပြီးအရှိတကုံမှာပြန်တွေ့တယ်အဲ့ခိုင်းနေရအဖေတို့ကိုဖမ်းထားလာဒါမှမဟုတ်အဖေနေရာမှာအဖေပုံစံမျိုးလာပြီးတော့လာနေနေရလာအော်တသမီးကိုအချက်ခွဲပြီးတော့လေပြဿနာလုပ်ပြီးတော့ပြဿနာရှာနေရအဲ့လိုပုံစံဖြစ်နေတယ်မသိရင်တသမီးရပဲသူတို့ပေါ်မကောင်းတယ်လို့ပဲအဲ့လိုပုံစံပေါ့နော်အမေလည်းတတိထားပြီးကျွန်မကြည့်မိတယ်အခုဆိုအမေဆိုတတိထားပြီးကြည့်တယ်အမေကနေနားတစ်ဖက်မတူဘူးတိလားနားတစ်ဖက်
တခါတလေအမေကလေနားတစ်ဖက်ကလေအဲ့ဟိုးစာပေါ့ဘယ်ဘက်နာဟုတ်တယ်ဘယ်ဘက်နာဘယ်ဘက်နာနားပေါက်အကြီးရှိတယ်သူကဘာလဲဆိုအရင်တော့ငကအကြီးဝင်လို့သူကအဲ့ဟာငကကြီးကဆွဲပြီးတော့ကြာများငကအကြီးရှိတယ်စိန်ငကအကြီးဝင်တာအခုစိန်ငကဝင်တာလည်းမတွေ့တော့အဲ့ဟာအဲ့စိန်ငကလည်းဘယ်ရောက်နေလဲမသိအဲ့နားပေါက်အကြီးဆိုတော့အဲ့နားပေါက်အကြီးရှိတယ်ဒီနေ့အခုရောက်နေရဲ့အမေကနားပေါက်ကမရှိဘူးနားပေါက်ကရှိတော့ရှိတယ်ဒါပေမဲ့လုံးဝအဲ့လိုအကျယ်ကြီးအကြီးကွဲနေတာမရှိတော့ဘူးအဲ့လိုဖြစ်နေတာပေါ့နော်ဒါပြောင်းလဲမှုတွေတွေ့နေတာပေါ့နော်အပြောအဲ့ဟာနေနားမနေလို့မဆုံးဘူးကို့မိသားစုလုံးချုပ်ရေးအတွက်ကိုကနေပြီးတော့တခိုးဝင်နေတတိထားဖို့ပြောတဲ့ဟာကိုသားသမီးကိုဘာဖြစ်လို့အော်ကြီးဟစ်ကျန်နေသားသမီးကိုဆောက်ယူနေပါပြီလို့ဘာလို့ပြောနေလဲမသိဘူးသိလားဒီတသမီးရလေဟိုဥစားသူများပတ်ဝန်းကျင်မှာလေသူများအိမ်ဘလို့ခိုးလဲဘလို့ခိုးတယ်လဲဆိုတာမျက်လုံးနဲ့ကိုတွေ့မြင်ထားရလူလေအားကြောင့်မလို့ကျမကိုတန်ရတော့ရှိမိတယ်တခိုးအဖွဲရများအဖေမေလို့နေရာမှာလာပြီးတော့အဖေမေလို့ဖမ်းတာပြီးတော့လာပြီးတော့အိမ်ပေါ်တက်ပြီးတော့ဟိုဥစားတိတ်ခလိုက်ချနေရလားပေါ့အခုတော့စောင့်ကြည့်အောင်မယ်ငင်းငင်းမနေတဲ့လူကိုစောင့်ကြည့်ပြီးတော့အားဟိုကဘာလုံးတီအောင်လို့ဘာမှပြီးမှဘာဖြစ်နေလဲဆိုတာကဘာလုံးတီအောင်လို့တင်ပေးအောင်မယ်ကျင်းနေရကျွန်မကွက်ကိုလည်းကျွန်မပြန်စင်စားပြန်ဆန်းစစ်တယ်ငါယူနေရလားငါမယူဘူးဘာဖြစ်လို့လဲဆိုတော့ကြည့်လိုက်ရင်လည်းမှန်နေတယ်ပြီးရင်တခိုးတွေရတယ်အမြဲတမ်းမျက်လုံးတွေနဲ့ဟိုကျွန်မတနေ့ကျတော့ဟိုဥစားအိမ်ရှိကျွန်မတခိုးတွေဝင်လုံးတော့အိမ်ရှိတကားဖွင့်လာရပါကြားရအောင်ဆိုပြီးတော့အဲ့ဒီပဒင်းပေါက်နာမှာကျွန်မအိတ်တယ်အဲ့တော့တရက်ကြောက်ဂျွတ်ဆိုပြီးတော့ခေါက်ဆိုပြီးတော့အထန်ချလာဟဲ့လို့ငါတို့အိမ်ကိုခိုးနေပြီလားမသိဘဲဘဲဘဲဘယ်နေရာကိုဖျက်နေပြီလဲဆိုကြည့်လိုက်တော့ဘဲဟုတ်မလဲဆားလိုက်အိတ်နဲ့လူကြီးတယောက်ဘာလို့နေလဲဆိုအိမ်ရှိရကားအပြာလားမသိဘူးဟိုးစားကဗာလဲကြေးရုပ်ကလေးတတ်ထားတယ်အဲ့ကြေးရုပ်ကလေးကိုနှဲ့ပြီးခွာနေတာခွာနေရသူကလည်းဟိုဒီပြစ်လူကြီးကိုကြည့်နေအဲ့နေရကြည့်နေပြောဂွားဆိုပြီးထက်ခွာတည်လားတောက်လျှောက်ခွာဟိုတန်းတဲ့လူတွေတွေ့မှာဆိုလို့အဲ့အချိန်ဟိုဆိုက်ကားသမားဖြတ်လာဆိုက်ကားသမားဖြတ်လာအမိုက်ကောက်တလူလူနဲ့အမ်ဒီလိုလေးနေလိုက်တယ်လင်းငါးခါလောက်သူအဲ့နှဲ့ပြီးခွာနေတာအေးဟာရုပ်ထုကိုဒီတော့အိမ်ပဝင်းကျမတော့ဒီတော့တခိုးရတက်တာကျမတို့အိမ်တခိုးမခိုးဘူးဆိုတာမဖြစ်နိုင်ဘူးအိမ်ကပစ္စည်းတွေပျောက်တယ်လေအဲ့တော့ကိုတခိုးခိုးပါတယ်လို့ပြောတဲ့ဟာကိုကိုယ့်အကိုဟိုးစားအဖေတို့တတိထားဖို့ပြောတယ်ဒီနေရာရဒီနေရာရတခိုးဝင်တတ်တယ်လို့ပြောတယ်အဲ့တော့ဘာဖြစ်လို့နာပြီးတော့လေအတင်းဖဲអော်ပြီးတော့လေသားသမီးကိုဆောက်ယူဆိုပြီးတော့စိတ်တောက်ရမယ်စိတ်တောက်ရမယ်ဆိုပြီးတော့ပြောနေလည်းမသိဘူးအဲ့ဒီအဖေဆိုတာနားလည်လို့မဆုံးနားကိုမလဲတော့တာအမှန်တိုင်းပြောရမယ်ဆိုကို့အဖေရင်မဟုတ်တလို့ခံစားရတာတာသမီးကကို့မိသားစုကိုတတိထားပါအခုချိန်တခိုးတွေဝင်နေတယ်အခုတော့အချိန်ဝင်နေတယ်ဆိုတဲ့ဟာကိုပြောပြတဲ့ဟာကိုအစ်မကိုလေအိုသူများတွေကိုလေဟိုပတ်ဝန်းကျင်ဘောနော်ဒီမိန်ဒီဒီတာသမီးယူနေတယ်ဆိုတဲ့ပုံစံနဲ့ဒီဇိုင်းနဲ့တာသမီးကိုယူအောင်ကိုလုပ်ပြီးပြောတာအဲ့လိုပုံစံဖြစ်နေမသိလို့ရှိရင်ဟိုဥသာလေးအန်ဂျယ်လီနာဂျိုလီရိုက်ထားရလေ challenge ချင်းလား change ချင်းလား change ချင်း change ချင်းသူ့သားလေးကိုသူများခိုးသွားလေသူများ kidnapping လုပ်သွားတာသူ့သားနဲ့လည်းထားဝစဉ်သူပြန်မတွေ့ပါဘူးတစ်တလုံးပြန်မတွေ့ဘူးသူ့သားအသက်ခံရတာဟိုဥသာခိုးပြီးတော့အသက်ခံရသူ့ကိုလည်းအဲ့လိုမျိုးပဲလေအယူထောင်ပို့တာလေသိရမှလားသူ့ကိုလည်းအယူထောင်ပို့ပြစ်တာအဲ့အန်ဂျယ်လီနာဂျိုလီကိုလည်းလူကောင်းတယောက်ကိုအယူထောင်ပို့ပြတာကံကောင်းတော့သူမှမိတ်ဆွေကောင်းရှိတော့သူအယူထောင်ကနေပြန်လွတ်လာတာလေအဲ့ဒါတကယ်အဖြစ်အပျက်ကိုရိုက်ထားတဲ့ကာအဲ့လိုပုံစံမျိုးများလုပ်နေရတာမသိဘူးကျမကိုလူကောင်းတယောက်ကိုအယူတယောက်ဖြစ်အောင်ယူဆေးတောက်အောင်လို့အတင်းမဲ့ဟိုးစာဟိုနေဟိုရောင်ဝါရောင်ဝါဖြစ်နေတဲ့ပုံစံမျိုးနဲ့အဖေကိုယ်တိုင်ကလုပ်တာနော်မိဘကိုယ်တိုင်ကလုပ်တာအဲ့ဒါနဲ့ကျမစဉ်းစားတယ်ဒီမိဘကိုတော့စောင့်ကြည့်ရတော့မယ်ဒီမိဘကိုယ့်ရဲ့မိဘအရင်ရောဟုတ်ရဲ့လားမဟုတ်လားဆိုတာအခုကရာဇဝတ်မှုခိုင်းနေတာအယမ်းများနေတာရန်ကုန်မှာလည်းအဲ့လိုမျိုးပုံစံမျိုးတွေလူတာဆိုးတာတော်တော်ဆိုးတာအခုဆိုရင်တော့ဘာလဲဆိုလကုံရက်19 20 21 22 23 24နော်ဒီနေ့24အကြီးအကျယ်ရန်ဖြစ်တယ်အဲ့ဒီပတ်ဝန်းကျင်နေပဲကျမအဟိုးစာပတ်တန်ရှိတယ်24ပတ်ဝန်းကျင်ဆိုကျမတို့အိမ်23 24ပတ်ဝန်းကျင်ဆိုအဲ့လိုကျမတို့အိမ်အကြီးအကျယ်ရန်ဖြစ်ပြီးအော်ကြီးဟစ်ကျယ်ဖြစ်တာအဖေကအဲ့လိုမျိုးစွတာပေါ့နော်စွတာတာသမီးကိုစွတာဘာဖြစ်တယ်ညာဖြစ်တယ်ဆိုပြီးစကားတွေကိုဟိုပြောရမယ်ဆိုရင်ဟိုရှာယုံမရှိတိုင်းစကားပြောတယ်ဟိုဥစားပြောရမယ်ဆိုအောက်တန်းစားစကားတွေပါပါလာတာခုနလိုမျိုးပြောတယ်ကွာဗာလဲထမိန်ချွတ်ပြီးလမ်းပေါ်ထွက်လျှောက်ပါလာဘာဖြစ်တယ်ညာဖြစ်တယ်အဲ့လိုစကားတွေပါပြောတာအရန်အောက်တန်းကြတယ်
ကျမအဖေအဲ့လိုမျိုးပြောတယ်လို့တခါမှမထင်ထားဘူးပညာတတ်လူတယောက်နော် physics နဲ့ပြီးထားတာ bsc physics နဲ့မမဘေးကပေးထားတယ်နော် bsc physics နဲ့ပြီးထားကျမတော့ဘွဲမရဘူးကျမဘွဲရချင်လို့ရန်ကုန်မှာနေမယ်ဘွဲရပြီးတော့မှနိုင်ငံခြားသွားပြီးအလုပ်သွားလုပ်မယ်လို့ပြောတာအဲ့ဒါကိုဟိုဥစားငငယ်ရွယ်ရွယ်နဲ့ဟို22နှစ်နဲ့နိုင်ငံခြားလွတ်လိုက်တာလေအဲ့ BSC physics နဲ့ပြီးထားတဲ့လူကအခုအဲ့လိုအောက်တန်းစားစကားတွေပြောတယ်ကျမထင်တာတော့လေကျမအဖေအမေတို့ဖမ်းထားပြီးတော့လေဟိုဥစားလုံနေရလားမသိဘူးအိမ်မာလေးခလောက်ဆန်နေရလားမသိဘူးဒါဗီဒီယိုရိုက်ထားမယ်ဒါ record တင်ထားမယ် YouTube ပေါ်ကိုတင်အောင်မမရရအောင်ကြည့်တင်အောင်မပါလဲဆိုတော့လူတယောက်ကိုတိတ်ခါချလို့ရတယ်ဒါပေမဲ့အတိုင်းတာရှိတယ်လူတယောက်ကိုဟိုပြောချင်တယ်လို့ပြောလို့ရတယ်ကျမလည်းကျမထင်တယ်တိလားအဲ့တော့လေကျမဘယ်သွားတော့လေအနောက်ကနေနေအုပ်စုလိုက်ကြည့်လေတိလားလိုက်ပြီးတော့ကြည့်နေရမျက်လုံးနေရလိုက်ကြည့်နေရကျမခံစားရတယ်ပြောရမယ်ဆိုရင်ကောင်းတဲ့လူတွေမဟုတ်ဘူးတိလားဟိုပြောရမယ်ဆိုရင်ဟိုတော့လို့လို့ဘာလို့လို့အသားခတ်မဲမဲကြည့်လိုက်လို့ရှင်ဟိုပြောရမယ်ဆိုရင်လူကိုကြိုက်စားတော့မလို့လူကိုလှုပ်တော့မလို့လူကိုဒုက္ခပေးတော့မလို့အဲ့မတိုင်ခင်ကဗာလဲဆိုဟိုတနေ့ညတော့ဟာဟိုတနေ့ညတော့မှတ်မိသွားပြီဟိုတနေ့ညတော့ဘယ်နေ့လဲဆိုတော့ဒီနေ့24 23 22 27တနေ့မှနေညတော့ဟာဘာလာလှုပ်လဲဆိုအိမ်ရှိမှအယူကြီးတယောက်လာထိုင်နေတာအိမ်ရှိမှအယူကြီးတယောက်လာထိုင်နေတာအမေကသွားမပြောနဲ့တဲ့ကျမအဲ့ဒီတော့ကတော့တပုံမရိုက်လိုက်ဘူးတတပြောတယ်မမီမမီရဲ့ဟိုရှိမှလည်းအယူကြီးတယောက်လာထိုင်နေတယ်တဲ့တကယ်လားထိုင်နေတာခုနှစ်နာရီခန့်ကထိုင်တာရှစ်ခွဲလောက်ထိထိုင်သွားတာထင်းတော့ထင်တယ်တိလားအခုဝင်နေတဲ့လူကအဖေအရင်မဟုတ်ဘူးနဲ့သူကအဖေပုံစံဖမ်းထားတဲ့ဘလူလားမသိဘူးဒါဟိုဥစားမှတ်တမ်းတင်ထားရမယ်ဘာဖြစ်လို့လဲဆိုဒါပက်တန်နဲ့သွားနေတာမဟုတ်လို့ပက်တန်ဆိုတာတလားတလားဟိုလေဒီလိုမျိုးအချိန်ကြီးဒီလိုမျိုးအချိန်ကြီးမှာဒီလိုပြဿနာအများဖြစ်တတ်တယ်ဒီလိုမျိုးအချိန်24ရက်လတိုင်း24ရက်တစ်ခါတလေကြာရင်နှစ်လတစ်ခါနလတခါ24ရက်3လတခါ24ရက်ဆိုရင်အဲ့လိုမျိုးလာလာပြီးတော့လေတာသမီကိုစောက်ယူနေဆေးတော့ရမယ်နေဟိုးစာဗတ်ဖြစ်တယ်နေညမအိတ်ဖူးအဲ့လိုမျိုးတွေလေပြောတာတာသမီကညအိတ်တယ်ညအိတ်လုံးလုံးညအိတ်တော့ညမအိတ်ဖူးလို့ပြောတယ်ပြီးသူတို့အတန်နေကြားတယ်တဲ့ပြောတယ်နေအပေါ်တခါအတန်ကြားတယ်တဲ့အဲ့လိုမျိုးတွေဟိုတနေ့ကအိတ်တော့မှဥမလေးအိတ်နေရသုံးနေရပဲအဲ့ဒီ record လည်းရှိတယ်နော်ရှိမှလည်း2ရက်ရှိသေးတယ်ညာဘက်လူတွေတိတ်ထွက်လုံးလုံးဓာတ်ပုံရိုက်ထားတာ9နာရီ48မိနစ်9နာရီနဲ့48မိနစ်ကြာတဲ့ record တစ်ခုပြီးတော့9နာရီကျော်ကျော်40နဲ့ခွန်အဲ့လောက် record တစ်ခု YouTube မှာတင်ထားတယ်ကြည့်ကြည့်လိုက်အဲ့မှာကျမပြောတာမှားလားမှန်လားလို့လှုပ်ရှားတဲ့လူရှိလားမရှိလားလို့တနာရီနဲ့6နာရီကြာမှာ6နာရီမပြောပါဘူး4နာရီပေါ့တနာရီနဲ့4နာရီကြာမှာလှုပ်ရှားတဲ့လူရှိလားကြည့်ကြည့်လိုက်လာပြီးတော့အိမ်ရှိကိုတမင်တက်လာပြီးတော့မှအိမ်ချုပ်ပြီးတော့ယောက်ျားလေးတယောက်အိမ်ချုပ်ပြီးတော့ခါတဲ့တမင်တက်လုံးပြသွားသေးတယ်အမလေးမတွေ့ဘူးများမှတ်နေတာကုံပြန်ကြည့်ထားကုံပြန်သိတယ်တော်တော်ဆိုးတာအခုဟာအဖေကတော့တာသမီးကိုလူယူဖြစ်အောင်လုပ်နေတာအချင်းချင်းနဲ့ချင်းချင်းနဲ့အန်ဂျလီနာဂျိုလီရိုက်တယ်တကယ်အင်္ဂလာအမေရိကန်မှာတကယ်ရိုက်တယ်ဖြစ်ပြက်ကိုတကယ်ရိုက်တဲ့ပုံစံလိုဖြစ်နေတာသမီးလူကောင်းတယောက်ကိုလူယူဖြစ်အောင်လို့စေးတောက်ခိုင်းနေတာအဲ့လိုမျိုးကြီးသူတို့ဘာလောက်ချင်နေလဲတော့မသိဘူးပေါ့နော်ဒူးစိရိုက်သမားတွေတတိထားတော့ခြားစရာပဲအခု24မိနစ်ရှိသွားပြီနော်ဗီဒီယိုရိုက်ထားတာရိုက်ထားမယ်အကုန်လုံးရိုက်ထားမယ်ဘာဖြစ်လို့လဲဆိုတော့ဒါတိရအောင်လို့အမေရတော့တားအောင်သွားကြိုပြီဆယ်32နာရီ30နော်အလမ်းမီနေပိတ်လိုက်တော့မယ်